မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြိုင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါတနက်နဲ့ပြက်ခတ်ခံရတာကြောင့်ဘကိုးမြုပ်ဝင်းနိုင်မိတိုင်ုံချောင်းတိုက်ကအနာရကဆရာတော်ပြန်လုံတော်မူနာနဲ့ပတ်သက်ပြီးကျူးလွန်ခဲ့သူတွေအနေနဲ့အဖြစ်မှန်ကိုတာဝန်ယူလို့စိတ်သူတော်ကောင်းစိတ်မွေးပြီးဝန်ခံကတန်ခါကိုတောင်းပန်တဲ့ကြောင်းဒေါက်တာကောဝိဒသီရီကသူ့ရဲ့လူမှုကွန်ရက်ကတစ်စစ်မင်းညာကအမိန့်ကြားတောင်းဆိုလိုက်ပါတယ်ဝင်းနိုင်မိတိုင်ုံဆရာတော်ကြီးနဲ့အတူကြွသွားတဲ့ဆရာတော်ကြီးကဖြစ်ပြက်မှန်သမျှကိုအကုန်ပြောပြသွားရမှာနားထောင်ရင်ဝမ်းနဲ့နှမျောလို့မဆုံးဖြစ်ရကြောင်းကျူးလွန်ခဲ့တဲ့သူတွေအတွက်လည်းသနာမိပြီးသူတို့လည်းချမ်းသာစွာအိပ်ပျော်နိုင်ကြမယ်မထင်ကြောင်းဆိုပါရယ်ဒါဟာတန်မိုးကြီးဆရာတော်ကြီးကိုပြမားမိတာမို့အကြံပေးခြင်းသာဖြစ်တယ်လို့လည်းမြင်ကြပါရယ်ဘကုံးမြုပ်ဝင်းနေမိတိုင်ုံဆရာတော်ကြီးဗတ္တနာမုန်နေတောင်ဘီဝင်သားနဲ့မင်္ဂလာတော်မြို့နယ်ကံတုံးဆင့်ပရိယတ်တိစာတင်တိုက်ဆရာတော်ဗတ္တနာဂုဏိကာဘီဝင်သားတို့နှစ်ပါးဟာသွန်လ16ရက်ကမန္တလေးဖြစ်ခြင်းနိကာယဘူဌာနစီဝေးအကျိုးညီနိုင်ဆောင်ရွက်ဖို့ရန်ကုန်မြို့ကနေလေရင်နဲ့တရဦးလေးစိတ်ကိုကြွရောက်လာခြင်းကံတောင်းဆင့်ဆရာတော်ဇာတိဖြစ်တဲ့ငန်းစုံမြို့နယ်ပကြီကံမရွာကိုကားနဲ့သွားရောက်ရာလမ်းမှာစစ်ကောင်စီတပ်ကပစ်ခတ်လို့ဆရာတော်ပြန်လည်နှောင်မှုခဲ့တာဖြစ်ပါတယ်ခင်ဗျာတရုတ်မြန်မာနယ်စပ်ကံပိုက်တီမှာပိတ်မိနေတဲ့ကုန်ကားတွေကိုဇွန်လ20ရက်မနေ့ကအစည်း100လောက်ကိုပြန်လွှတ်ပေးခဲ့တယ်လို့ကုန်တည်ရင်မောင်းနေစီကနေသိရပါတယ်ပြီးခဲ့တဲ့ရက်ပိုင်းကဝိုင်းမော်စာတုံးကံပိုက်တီကုံသွဲလန်းတခြားကို KI နဲ့ပူပေါင်းတော်လှန်တပ်ဖွဲ့တွေကသိုးစစ်စင်တိုက်ခိုက်နေတာကြောင့်စစ်ကောင်စီတနယ်ပြည်သူစစ်တွေကရင်းနေဖြတ်တန်းသွားလာခွင့်မပြုဘဲလမ်းပိတ်ဆုတ်ခဲ့တာကြောင့်ရင်းနေပိတ်မိနေကြတာပါပိတ်မိနေတဲ့ကုန်စီတင်ဆောင်ထားတဲ့ကားအစီး300ကျော်နဲ့အင်စီးကား200ကျော်တွေကရင်းအစီး100လောက်ကိုပြန်လည်လွတ်ပေးခဲ့တာလို့ဆိုပါတယ်မနေ့ကပြည်သူစစ်တွေကကံပိုက်တီကအစင်းကား69စီးလွတ်ပေးလို့စစ်နဲ့ကားတွေအများကြီးဆင်းလာပြီလို့ကုန်တင်ရမောင်းတပ်ကပြောပါတယ်ဒါအပြင်ဝိုင်းမော်ကားလမ်းမိုင်းကိုစစ်ကောင်စီရဲ့ခလာရ58တရင်ကံပိုက်တီကားလမ်းကိုအမှတ်1300ကျားဆောင်တက်တဲ့ဘော်ချုံလမ်းပိုင်းတွေကိုစစ်ကောင်စီတပ်ဘက်ကထိန်းချုပ်ထားတဲ့လမ်းပိုင်းနေရာတွေပြန်လည်ဖွင့်မပေးသေးဘူးလို့လည်းဆိုပါရယ်ကံပိုက်တီဝိုင်းမော်မြကြီးနာကုံတယ်မှုလမ်းကြောင်းမှာတောင်ပြိုလမ်းပိတ်ဆို့ရတာမျိုးရှိပဲကုန်တင်ရင်တွေပုံမှန်သွားလာနေတယ်လို့စစ်ကောင်စီရဲ့စီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကဒီကနေ့မှထုတ်ပြန်ထားပါတယ်ခင်ဗျာနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်မွေးနေ့မှာပန်းပန့်ထားသူပြည်သူ20ကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။ဝေဝေသတင်းပေးပို့ထားပါတယ်ခင်ဗျာ။အကျဉ်းချခံရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့အသက်89နှစ်ပြည့်မွေးနေ့အမှတ်တရပန်းတပိတ်ပြုလုပ်ခဲ့ရမှာလူလူကပါဝင်နေဆိုပြီးပန်းပန်ထားတဲ့ပြည်သူရောက်20ကျော်ကိုစစ်တပ်ကဖမ်းဆီးခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။ဇွန်လ19ရက်မှာပြုလုပ်ခဲ့တဲ့အတိုင်းပင်ခံမွေးနေ့ပန်းတပိတ်မှာပါဝင်ကြဖို့တော်လှန်ရေးအားစုတွေကနှိုးဆော်ထားတဲ့အတွက်လူလူကပါဝင်နေဆိုပြီးမန္တလေးမြို့ထဲမှာလိုက်လံဖမ်းဆီးခဲ့တာဖြစ်ပါတယ်။အရဝတ်တွေနဲ့စစ်တပ်အဖွဲ့ဝင်တွေဖမ်းဆီးသွားသူတွေကတော့ဒေသခံနဲ့တာမန်ပြည်သူတွေဖြစ်တယ်လို့မန္တလေးမြို့ဒေသခံတယောက်က TVB ကိုပြောပါဗျ။နေရတဲ့မဟုတ်ဘူးမဟုတ်တယ်20ကျော်ဖန်းခံရတဲ့ဟိုပါတမျိုးလုံးပဲတမျိုးလုံးပဲဖန်းခံရတာမှဟိုဆက်မှုဘက်တရောမျိုးတစ်ဘက်တရောအများကြီးပဲဟိုချမ်းအေးတာဇန်နေကလက်ဖိရည်ဆိုင်နဲ့ပန်းပန်ထားတဲ့သူတွေကအနောက်မှာဟင်းချက်တဲ့သူတွေဟင်းချက်တဲ့သူတွေပန်းပန်ထားတာအဲ့မှာအရွယ်နဲ့လူကလက်ဖိဆိုင်မအဲ့ကင်းချတဲ့သဘောပေါ့အဲ့မှာမြင်ပြီးတော့အဆိုင်ထဲဝင်ပြီးတော့ဖမ်းတာလို့ပြောတယ်မနေ့ကတော့ဟိုအမအဲ့ကားတစီးကချုပ်ကားနဲ့သူတို့ဖမ်းလာတာထင်တယ် point ဟိုဖွင့်ပြီးတော့ပါမောင်းသွားတော့တွေ့လိုက်တယ်အဲ့တော့အထဲမှလည်းလူတွေတော်တော်ပါတယ်မန္တလေးမြို့ပေါ်နေရာနှံ့ကပြည်သူ20ကျော်ပြင်ဝလက်မြို့မှာလည်းပန်းပန်ထားတဲ့တာမန်ပြည်သူ၄ယောက်ကဖမ်းဆီးခံခဲ့ရပါသေးတယ်ဖန်စီခံခဲ့ရတဲ့သူတွေရဲ့နောက်ဆုံးအခြေအနေတွေကိုတော့ DPP အနေနဲ့ဆက်လက်စုံစမ်းနေစေဖြစ်ပါတယ်။ဆရာနာရှင်တွေကြောင်းရုံနဲ့လူလူရဲ့လက်နက်မဲ့တပိတ်တွေမှာပါဝင်တာကိုဖိနှိပ်ဖို့အခုလိုဖန်စီတာတွေလှုံ့ဆော်နေတာဖြစ်တယ်လို့ရေပွဲပြည်သူ့ဂျိုးပြူလူငယ်အဖွဲ့ရဲ့ဥက္ကဋ္ဌကပြောပါတယ်။ဆေဆိုရကေဆက်ဆက်ဒီမိုကရေစီတိုက်ပွဲဝင်ခဲ့တဲ့တော့အောင်ဆန်းစုကြည်ရဲ့မွေးနေ့ဟာဆေအစိုးရကြောင်းရုံခြောက်ခြားတုံ့လောက်ရတဲ့နေ့ဒီထဲမှာတနေ့ပါဝင်ဖြစ်တယ်ဆိုတာငြင်းမရပါဘူးဘရောအာနာသိင်းကြီးတွေကနေပြီးတော့မှဒေါအောင်ဆန်းစုကြည်ရဲ့ဝင်နေတိုင်းမှာဒတိုင်းပြည်လုံးလူလူတရလုံးကပန်းတပိတ်ကိုဆင်နွှဲခဲ့ကြပါတယ်အဲ့တော့ဒီနေ့မှလည်းဒါပန်းတပိတ်ဆင်နွှဲတယ်ဥရီ
စပိတ်ဆိုတဲ့သဘောတရားကိုကလက်နက်မဲ့နိုင်ငံကြီးအန်တူမှုနီလန်ဖြစ်တယ်ပေါ့နော်ဆိုတော့ဘလို့သပိတ်မျိုးပဲဖြစ်နေပါစေဆရာနာရှင်တွေကိုစန့်ချင်နေသူများတော့ဆရာနာရှင်တွေကတော့ဖိနှိပ်မိမှာပါပဲဘလို့ပဲဖိနှိပ်ပါစေပြည်သူတရားလုံးတော်တိုင်းအင်အားစုတွေကတော့ငုံမခံမဲနဲ့တုံ့ပြန်ကြပါတယ်ဒါကြောင့်မလို့ငုံမခံမဲနဲ့တုံ့ပြန်ကြမယ်ဒါမှမဟုတ်နင်းစီကြီးဆိုပြီးတော့လူလူတရားလုံးကပန်းသပိတ်ဆင်နွှဲခဲ့တာဖြစ်ပါတယ်ရန်ကုန်မှာတော့ရေပွဲအဖွဲ့ဝင်တယောက်ကစူစာသားပါဘန်းနောက်ကိုကင်ဆောင်ပြီးတကူတော်ဆန္ဒပြလှုပ်ရှားမှုပြုလုပ်ခဲ့တာပါပြည်သူလူလူနဲ့အတူတော်လင်းအင်အားစုတွေလက်နက်ကိုင်းတော်လင်းအဖွဲ့တွေကအကျဉ်းချခံနေရတယ်အတိုင်းမြင်ငယ်ရဲ့မွေးနေ့ကိုနိုင်ငံရဲ့နေရာအနှံ့မှာပြုလုပ်ခဲ့ကြတာပါမြန်မာပြည်သူတွေရဲ့ပန်းသပိတ်လှုပ်ရှားမှုမှာရန်ကုန်အခြေစိုက်နိုင်ငံသားတန်ယုံတွေကလည်းပူးပေါင်းပါဝင်ခဲ့ပြီးနိုင်ငံရေးကျင်းသားတွေအားလုံးကိုလှုပ်ပေးဖို့ကိုလည်းတောင်းဆိုထားပါတယ်စစ်ကောင်စီက2023ခုနှစ်အတိုင်းမြင်ငယ်ရဲ့88နှစ်ပြည့်မွေးနေ့တုန်းကလည်းနိုင်ငံအနှံ့ကပန်းရောက်တဲ့ဈေးတင်နဲ့ပန်းပန်နဲ့ပြည်သူ130ကျော်ကိုဖမ်းဆီးခဲ့ပါသေးတယ်ကျွန်မဝေပါDPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုရှင်းစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ